ချက်လေးထောင်းထောတော့ပိုင်လာခိုးရတယ်ဆိုင်ကျွန်တော်ကတော့ကင်မျိုးသားဒီမိုကရက်တစ်ပါတီကော့ဂရိတ်မျိုးနယ်အမျိုးသားလူတော်ကိုယ်စားလှယ်မဲဆန္ဒနယ်အမှတ်တစ်တယ်မရောက်စင်ပြန်မြက်ကိုယ်စားလှယ်လောင်းမန်းအောင်ကြံလို့ခေါ်ပါတယ် Not yet to be a pella Oh, poor Buddha Shaw For me, way to do the tella But we did it the thaw Bao po A plow party on Bama Bate on A plow who song who Lockly along one or Bido ha o Khat nong ha yo La mwe plow who song who adi Mo mo loi wa di Ma ba ma phong ha Chaka chak ya di Wa ya di ma ba ku ni Mo mo lockly yi bo Li da bina do ဝန်တော်အပလကူဆောင်ဖို့တဲ့ရိုးရင်ကျမှုတဲ့အလိုက်လေတဲ့လမိတ်လမိတ်ပြီးတော့အထူးလူမုံပြတဲ့တိုင်းပြီးတော့အသေးမထောင်းထော့မနေရကောင်အဲအချနာကျောင်းပုံညရတဲ့ချနာတဲ့တိုင်းပြီးတော့အပလကူဆောင်ဖို့တဲ့ကုဒီကူသားတဲ့ဝန်တော်ချက်လီချက်ထားချက်အော်ချက်ချုံပြီးတော့မခွမလာတယ်လို့နော်အသေးမပေါဦးစားပေးမှရချုံမုံမနေရဘူးဒီလာမဲ2020အထူးထွေရေကောက်ပွဲမှာကိုစလေလောင်းအဖြစ်ထဲထဲဝင်ဝင်ပါဝင်ဆောင်ရွက်ခွင့်ရမယ်ဆိုရင်ကျွန်တော်တို့ကင်ပြည်နယ်အတွင်းမှာနေထိုင်ကြတဲ့ဒေသခံတိုင်းရင်းသားများနဲ့ပြည်တော်စုတွင်းစီတိုင်းရင်းသားမျိုးနွယ်စုများအားလုံးစာဝတ်နေရေးဖူလုံစေရန်အတနိုင်ဆုံးကြိုးပမ်းဆောင်ရွက်သွားမည်အပြင်ကင်ပြည်နယ်တစ်ခုလုံးဖုံးဖြိုးတိုးတက်စေရန်အတွက်တဘာပဝခြင်းထိခိုက်ပျက်စီးမှုမဖြစ်ပေါ်စေရန်ကြိုးပမ်းဆောင်ရွက်သွားမှာဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ကင်ပြည်နယ်အတွင်းမှာနေထိုင်ကြတဲ့ဒေသခံတိုင်းရင်းသားများအားလုံးရဲ့ရိုးရာရင်ကျေးမှုဘာသာစပီးစကားများကိုတေကိုပပြမှုမဖြစ်အောင်ထိသိမ်းဆောက်ဆောက်ပြီးတော့ဖုံဖြိုးတိုးတက်လာအောင်လည်းကြိုးပမ်းဆောင်ရွက်သွားမှာဖြစ်ပါတယ်ဘတ်တကနာလာတဲ့လိုင်လွန်ဘတ်တပတ်ညာလက်ကျရာစံခါကြသူတစ်ခါတော့ရတယ်အခက်အခဲဝင်တော့ဘလဘကနာရဲ့ဘာသာရဲ့မင်းကြီးအခက်အခဲဝါဆက်ပေါ်လာရပါလို့လားဟောင်းကဲဟောင်းကဲဘကနာဟောင်းကဲဖာရဲလွန်ရဲရကြီးရချင်းဆက်လာများကိုຫນွေရောမိုးပါသွားလာနိုင်အောင်အစင်မြင့်တင်ပြီးဂျိုးပန်းဆောင်ရွက်သွားမှာဖြစ်ပါတယ်နောက်တစ်ခုကျွန်တော်တို့ကင်မီထဲမှာကြီးရတော်တော်များများသည်24နိုင်မီရရှိမှုမရှိသေးပါဘူးအဲ့ဒါကြောင့်24နိုင်မီရရှိအောင်လဲဂျိုးပန်းဆောင်ရွက်သားမယ်လို့ပြောကြလိုပါတယ် KNDP ပါတီအရအသွေးပါတီအရဟောပေါ့ညောင်းပါတီမနာဟောပေါ့ညောင်းပါတီတတိကျော်တို့အသွေးပါတီတို့ဂေမောင်ကကြလဲလာတဲ့သူတို့မချဲလောဟောပေါ့ညောင်းအခွေရေကောကလေထားလေထောကောအတာတမလာကြလေတမလာတာဘတူဘကောဝန်ကြတဲ့တကွတ်တခဲမဦးနေတဲ့အစွေပါတီရတဲ့ပချုံမအကိုသေးမှာအစွေမင်းနဲ့နေမှာပချုံမနေတဲ့အမျိုးသားဒန်းသူရေးနဲ့ကိုပိုင်ပြတ်တန်းခွင့်ကိုအမတ်ခံတော့ဘီနယ်များဖြင့်ဖွဲ့စည်းတဲ့ဒီမိုကရေစီဖက်ဒရယ်ပြည်တော်စုဟိုတိဆောက်သွားပြီဆိုတော့ဆောင်ပုတ်ရွေကြအတိုင်းမူဝါဒအတိုင်းကျူပန်းဆောင်ရွက်သွားပါမယ်။ဒါကြောင့်ကျွန်တော်တို့ကင်မျိုးသားဒီမိုကရက်တစ်ပါတီဟာဒီလာမဲ့2020အထူးထွေရွေးကောက်ပွဲမှာအသုံးပြုမဲ့ဆောင်ပုဒ်ကတော့ဒန်းသူညီမြဖွံ့ဖြိုးဖို့ KNDP ကိုမဲပေးဖို့ဆိုတဲ့ဆောင်ပုဒ်အတိုင်းမဲဆန္ဒရှင်ပြည်သူများအားလုံးဆန္ဒမဲပေးကြပါလို့ပြောကြရင်ကျွန်တော်ပြောစကားကိုနှီးကုန်းကံပအဆုံးသတ်လိုက်ပါတယ်။ဩဆွန်လာဆိုင်ကိုရတယ်KNDP Oh, to me, oh, to blow your body Oh, return, oh, KNDP Glue, queen, moon, me, queen, moon, no, e Light, man, get no, blow your body Blow support, democratic body
နေပြီခရန်ဒီပီပါတီနော်မြို့ယုခွေဖို့ဘလူးဒေးကွေအနိုင်ကွာခရန်ဒီပီပါတီနော်စုဆုံပြီးမယ်ဘူဝဒေဆိုင်ဝဲချိုဖားစီနေဝင်းနေရာမှာတစိုက်ပါတယ်ခရန်ဒီပီကိုမဲပေးကြပါစို့